अलग है मंगला बाह वो आये सेमने डांस गाड़ लोग सारे लोग उसी दिन आने चूजो बारे ठीकने यार नेठाने से घुने ये तज्जन चूने ठिबारे चीजों से गुबे जाऊं तज्जन माँ तज्जन माँ टका चूंगे यारे अभी मैं ठोपे ने ए माँ बे निगे जारे ठूचारे तज्जन चूने ली माँ वो मैं वीजी แค่แค่นี้กูคุณยีบลูลูกแค่อะไรสูเรฮารีกูเปลี่ยนแล้วไม่เอาไปมาพิบาร์เลยแล้วดีกว่าสิ่งกูแค่กูคุณยีลูกดูปีธาราพิบาร์เลยแล้วดีแค่กูคุณยีลูกสูเรกางเดนเนี่ยประเดี๋ยวบีโรดีก้าน็อตเส้นพิบาร์มีบาลานซ์เนี่ยน่ารอเส้นเยกูยิ้มบีโรชั้นหน้ากูอยากเอาอยู่สูเรฮารีพิบาร์เลยแล้วจังที่กันนี่ดีสิ่งเนี่ยมาอารมณ์อาบิจารุยิ่งเยกูอ่อนพิบาร์เลยสิ่งนี้ชิบาร์เลยแล้วบาลีเลี้ยงยิ่งเซมเนต้าเซมเนต้านักการเมืองกันบ
အဲ့ဒီဟာတွေကိုမပြောင်းပြစ်သွားအောင်မပြိုကွဲရအောင်ဥကောင်ရဲ့မူတွေနဲ့ဘလို့ဥကောင်လို့စောင့်ထင်းခဲ့ရတယ်ဆိုတဲ့ဟာလေးလည်းခြံစည်းရိုးထင်းမကွေရဆိုတဲ့ခေါင်းစဉ်လေးနဲ့လည်းပြောခဲ့ပါတယ်เนาะအကြောင်းမလို့ပေါ်ပေါ်ပါပါလိုလတ်လတ်เนาะဒီဆယ်မိနစ်တာပြောကြအောင်เนาะဒီမှာပါဝါမျက်မှန်မကန်ဘူးเนาะဒါမျက်မှန်လည်းလဲလိုက်မယ်ဟုတ်မိတ်ဆွေများဟိုခဏလေးဥကောင်အနေနဲ့ပ
ဘာလို့ဆင်းရဲဝူခြင်းရမလဲပြောရင်လူဘဝအစဘုရားစတယ်အမေဝန်ကောင်းတွေကတိုးထွက်ခဲ့ရတဲ့ကဒါဆင်းရဲနေစတာပဲအဲ့ဒီဆင်းရဲနေစခဲ့ရတဲ့ဟာကိုလူတွေကမိတ်နေပြီးတော့ချမ်းသာတာကိုပဲလူခြင်းကြတယ်ဒါမှမဟုတ်လူကနေဥကောင်းရေခေါင်းစဉ်လေးကအခက်ခဲကိုအခွင့်အရေးလို့အဲ့တော့ဥကောင်းဘဝမှာဘာတွေဆင်းရဲခဲ့ရလဲအဲ့ဆင်းရဲတာတွေကဘယ်လိုအရင်းအဖြစ်ခဲ့လဲဆိုတာလေးတွေကိုတော
ဒါပေမဲ့ချမ်းသာတဲ့အခါမှာချမ်းသာနေတဲ့လူတွေတော်တော်များများပေါ့နော်အခုဟာဥအောင်ကိုဥအောင်ချမ်းသာတယ်လို့ဘယ်တော့မှမပြောဘူးနော်အဲဥအောင်ကဟာလာချမ်းထဲမှာပုံလေးတွေတင်နေကားလေးတွေနဲ့ပုံနေမိသားစုပုံလေးတွေတင်နေခါမှာဟာဥအောင်ကိုသိအားကြကြတာပဲဥအောင်ကိုသိကြတာဥအောင်တို့လူဖြစ်စင်နေတယ်တို့လူတွေကိုပြောချင်ပါတယ်ဥအောင်တို့ချမ်းသာတာကိုအားမကြပါနဲ့ဥအောင်တို့ဆင်းရဲတော့ကဘာတွေလုပ်ခဲ့တယ
ဒီလိုပုံကူတွေကပါပါကဘာကျော်ပုံကူတွေ ငယ်ငယ်တုန်းကဘယ်လိုဆင်းရဲရတယ်ဆိုတာအဲ့ဒါလေးကိုဖတ်စီခြင်းပါတယ်ဟုတ်ပြီနော်နမနစ်ရှိသွားပြီသုံးမိနစ်နေသွားဟုတ်ပြီအဲ့တော့ဥအောင်မြန်မြန်လေးပဲပြောပါမယ်ဆယ်မိနစ်မှာအချိန်ဘောနော်အလာပါတလာပါကြီးပြောဖို့အသိမရှိဘူးဟုတ်ပြီအဲ့တော့ဥအောင်ဘောကမှာဘာတွေဆင်းရဲခဲ့လဲဆိုရင်ဥအောင်တစ်ခုစဉ်းစားပြည့်တယ်ကြလားလူလောကမှာဒါဆင်းရဲလိုက်ချမ်းသာလိုက်ဟလာကံကောင်းလိုက်ကံ
อ่ะก็อยู่บ่หมดแล่นนี่เนี่ยเฉยมาก็อยู่บ่เนี่ยมาแล่นยี้ถองตาเลยฮะกันก้องเนาะก็อยู่มีเนี่ยดูดิกันซูรอแล่นเนี่ยด้วยดิกันก้องเนาะแล่นเนี่ยล้วยตัวเปลี่ยนเลยฮะตะคาแล่นเนี่ยล้วยตัวดูกันก้องเนี่ยเฉยมาอกกูเลยข่มช้าเลยย่ออกจ๋ามวยเนี่ยตั้วด้วยเลยฮะกันซูเปลี่ยนเลยฮะมวยอ่ะอดีพี่นี่ดิฮะกันเปลี่ยนก้องตัวเปลี่ยนเลยอะแล้วมวยโหแล่นจ่อไล่ได้คามามะซินมุ่งแต่หนีมีบันฮะกันซูเปลี่ยนเ
ဒါပေမဲ့ကံကဘလို့ပြန်ဆိုးလဲဆိုရင်ရေရွှဲထဲမှာရေမရှိဖျားဘူးโอเคအဲ့တော့ဒါကဘာလဲဆိုရင်လူဘဝမှာကံဆိုးလိုက်ကံကောင်းလိုက်ပါပဲโอเคအဲ့တော့ငါ၄မိနစ်ကုန်သွားပြီဟုတ်ပြီအဲ့တော့ဥအောင်ဘဝမှာဘလို့ရစကလေးပြောရင်ဥအောင်ကငငယ်တုန်းကကံကောင်းတဲ့အတွက်အမေးပိုက်တဲ့ရောက်တယ်ဥတို့ရွှေတော်ကြီးမြန်တို့ပိုက်တယ်ဒါပေမဲ့ကံဆိုးတဲ့အတွက်ဖျား လာကစားဖြစ်တဲ့အတားမှာအရေးဆွဲသွားတယ်အဖေကအရေးမူးတယ်အရေးတောက်တယ်ပေါ့နော်အရေးသမားဖြစ်တယ်အဲ့တော့အဲ့လိုကန့်ဆိုးတယ်အဲ့လိုကန့်ဆိုးတဲ့အတွက်ငငယ်ရငယ်ဘဝတွေမှာနာခဲ့တယ်ညှစ်ချိုးရတယ်ဟလာဝါခုတ်ရတယ်ဒီဒုက္ခတွေကိုကြော်လွှားခြင်းနဲ့စိတ်ကဥအောင်တို့မှာအမြဲတမ်းပေါ်ပေါက်တယ်အဲ့တော့ဒီအကြောင်းမို့လို့အဖေအဲ့လိုနှိပ်စက်ခဲ့တဲ့အတွက်ဆေးလေးလည်းမတောက်ဖြစ်
ลูกบัวมาดุขยောက်ลาไปสู้ยินจูซูว่าไอ้ดุขโหยินนี่ปิ๊ดไอ้ดุขโหอะแค่ๆโหจ่อล้าไล่เลยสู้ดุลูดิถ้าออมเมียนมุดุคู่ย่าลามาဖြစ်ပါတယ်အဲ့တော့ချမ်းသာတဲ့လူတွေရဲ့ဘဝကိုအားမကြပါနဲ့ဆင်းရဲတဲ့ဘဝကိုအားကြပါအဲ့လိုဆင်းရဲတဲ့ဘဝကိုအားကြပြီဆိုရင်ဒုလူတွေတရက်ကြာလို့ချင်းအောင်မြင်တဲ့ဟာတွေရောက်လာမှာပါအဲ့တော့ကိုအောင်မြင်ပြီဆိုလို့ချင်းလေလူငယ်တွေကိုပြန်ပြီးပြောပြ
กูอุ้มมาไปแม่ลูกดิปกกูดิชื่ออ่ะแม้อ๋อเมียนาได้ลูกดิอ่ะอเมียนกูเบ้มายัสมินนี่อีมะนี่เลยส่วนกูอุทอกกันได้ลูกดิมาเลยส่วนจาซงแทบไปอเมียนกูอุสูแม่ลูกซงมาแม่ลูกนี่กูแม่ลูกกูเบ้มาท้าบ่เนาะอู้อ่องเนาะอเมียนนี่กูเบ้มาတော့แอนตี้มอซีเบ้อเมียนกูอ่องอุซงมาไปนี่ล่ะ ကောင်းကောင်းမကောင်းတာလည်းပြောတယ်ကောင်းတာကိုလည်းသူတို့ချီးကျူးတယ်ဆိုကိုယ်စီထဲမှာပီတိဖြစ်ပါတယ်ကဲထားသူเนาะအဲ့တော့ဥအောင်ရဲ့ဘဝမှာအခက်အခဲတွေပါလဲပြောရင်နံပါတ်1ဥအောင်ဆယ်တန်းမအောင်မှုဆယ်တန်းမအောင်တဲ့အတွက်ဥအောင်မှာအခက်အခဲဖြစ်တယ်အဲ့တော့ဥအောင်ဆယ်တန်းမအောင်တဲ့အတွက်စပါးတာလီစီသွားဖြည့်တယ်ဖြည့်တဲ့အခါမှာဆယ်တန်းမအောင်တာတစ်ချောင်းရေနောက်ကပံ့ပိုးပေးမဲ့လူမရှိ
မရခဲ့တာတိတ်ဆိတ်ညက်တာပဲတိတ်ဆိတ်စိတ်ဆင်းရဲတာပဲအခုကျကျေးဇူးတင်လိုက်တာငါစပါတာလီစီးတာအောင်လဲလို့ဘုံနန်းဖြစ်ခဲ့ရင်အခုချိန်မှာငါရွှေကုန်းတဲ့ဖြစ်မှာမဟုတ်ဘူးပေါ့နော်အခုတော့အဲ့ဒါလေးကိုပြန်ပြီးကျေးဇူးတင်ပါတယ်ဒါကြောင့်မို့လို့အဲ့ဒီမှာဦးအောင်ဟာလာစပါတာလီစီးဖြီလို့မရတဲ့အတွက်အမေနဲ့ဈေးရောက်နေဈေးရောက်ရင်းနဲ့အတက်လက်နဲ့ဒီဒုက္ခဆင်းရဲတွေမြစ်တွေနှိုက်ရတဲ့ဒုက္ခတွေခရမ်းညင်တွေထမ်းရတဲ့ဒုက္ခတွေဒါတွေကိုဆင်းရဲတဲ့အတွက်ငါချမ်းသာအောင်ဘယ်လိုလုပ်မလဲဆိုရွှေရောဆိုတဲ့အတန်လေးကြားတာနဲ့ရွှေရောရောက်တယ်ရွှေရောရောက်တယ်နဲ့ကွင်းရရောက်တယ်ကွင်းရရောက်ရင်အလကားမနေဘူးဥအောင်တို့အခက်ခဲတွေဖြစ်တယ်အဲ့ဒါပါလဲပြောရင်မီးလောင်ခံရတယ်အဲ့ဒါလူမျိုးဘဝမှာတခါမီးလောင်ခံရတယ်ကွင်းရဂုံလေးပါသွားတယ်ဝင်ရောကတွေဖြစ်ကြတယ်ဒုက္ခရောက်တယ်အန်တီမော်စီနဲ့အိမ်တော်ကြတယ်ထပ်ပြီးတော့မီးလောင်တဲ့အချိန်မှာဥအောင်မရှိဘူးရွှေရောသွားနေတယ်အဲ့အချိန်မှာအိမ်မီးတဲ့ပါသွားတယ်သားသမီးတွေအကုန်လုံးမဆင်လေးတယောက်ပဲမွေးသေးတယ်ဖြူဖြူအောင်လို့မမွေးသေးဘူးအဲ့ဒီတုန်းကလည်းအခက်ခဲတွေဖြစ်တယ်အဲ့တော့အဲ့ဒီလူတွေခဏခဏမီးလောင်ဆင်းရဲပါများရင်ငါတော်တဲ့နေရင်တော့ငါဒီလိုပဲဆင်းရဲမှာပဲအဲ့လိုဆိုငါမြို့ပြောင်းရမယ်ဆိုတဲ့စိတ်တစ်ခုတွေးခဲ့တယ်အဲ့ဒါပါလဲပြောရင်အဲ့ဒါမီးလောင်ခံရတဲ့အခက်ခဲရဲ့အတွေးတစ်ခုကငါမြို့ပြောင်းရင်ဒီလိုဟာမျိုးတွေမရှိဘူးမြို့မှာမိသားကားတွေရှိတယ်ဆိုအတွေးတစ်ခုနော်အဲ့တော့တို့လူတွေလည်းပြောချင်တာဆင်းရဲလေငါချမ်းသာအောင်ဘယ်ကိုသွားမလဲဘယ်လိုလုပ်မလဲဆိုတာကိုအတွေးပေါ်အောင်ပေါ်ပါဒီဆင်းရဲတာကြီးတခုတွေကိုစိတ်မဆင်းရဲပါနဲ့အဲ့ဒီကနေပြတော့ဦးအောင်ရွှေပညာသင်တယ်ရွှေပညာတက်တဲ့အတွက်အရင်ကြီးလေးရလာတဲ့အတွက်ကိုကရွှေတိုင်လေးဖွင့်နိုင်တယ်သူများနဲ့ share ဖွင့်တယ်အဲ့တော့ကံပြန်ဆိုးတော့အရေးကြီးလဲဖြစ်ရောအဲ့ဒီအရင်ကြီးထုတ်ပေးတဲ့ပုံကသူအရင်ကြီးသူပိုက်ပြီးတော့လုံညုံရင်းမရှိတဲ့အတွက်မန္တလေးပြန်သွားတယ်ဦးအောင်ပြန်ပြီးကွန်ရရောင်းရတယ်အဲ့တော့ဒီအရင်ကြီးကမရှိတော့တဲ့အတွက်အော်ဒီပုံကငါ့ကိုပြစ်ထားခဲ့တယ်ငါတယောက်တည်းဆင်းရဲပြီဆိုသိစိတ်ညစ်တာပဲဒါပေမဲ့အခုပြန်တွေးကြည့်တာသူဒါအဲ့လိုရေးခင်းကြောင့်မပြန်ခဲ့ဘူးဆိုရင်ဥအောင်ဘယ်လိုလုပ်ပြီးတော့ကိုပိုင်ရွှေတိုင်ဖြစ်မှာလဲသူများနဲ့ပဲ share ဖြစ်မှာပေါ့အဲ့လိုလုံရင်တလန်းနဲ့သူပြန်သွားပြီးတနည်းနည်းလောက်ပြန်ပြီးကြိုးစားလိုက်တဲ့အခါမှာရွှေကွက်ရတစ်ခုပေါ်လာတယ်နောက်ဆုံးဥအောင်အိမ်ပေါင်ရတယ်အိမ်ပေါင်ပြီးတော့အရင်ကြီးလုပ်တယ်ငွေ2000နဲ့စားခဲ့တယ်အဲ့တော့တို့လူတွေလည်းပြောကျင်တာကဘဝမှာနော်အခုခေတ်အရင်တော့ဦးအောင်တို့တောတွေမှာပေါ့နော်အဲတောတွေမှာပါသွားတယ်မှာကြော်ညာလည်းပါသေးတယ်ရင်းလေးဒီမှာအောင်သမားကြီးကြော်ညာနောက်မှလည်းကြော်ညာလက်ကားမကြည့်ရဘူးကြော်ညာထည့်ထားပြီးကိုယ့်ဘက်ကိုနော်ဟုတ်ပြီအဲ့တော့ तू ကရွှေတော့ပြန်သွားတယ်ဆိုတိတ်ဆိတ်ညစ်တာပေါ့နော်အော်အခုကျတော့ဟို तू ငါ့ကိုခွဲပေးထားခဲ့တဲ့အတွက်ငါဘဝမှာဒီလိုဖြစ်တယ်အဲ့တော့ရေကင်းကြီးဖြစ်တယ်အဲကွင်းရပြန်ရောင်းရတယ်အဲ့ဒီကနေပြီးတော့ဦးအောင်ဘဝပါဖြစ်လာတယ်ရွှေတော့ရောက်တယ်ကိုယ်ပိုင်ရှူတိုင်းဖွင့်လိုက်တယ်အိမ်ပေါင်းတယ်အဲ့ဒီအိမ်ပေါင်းတဲ့2000ကနေစပြီးရင်းလိုက်တာခုခေတ်အိမ်ပေါင်းတယ်အမလီခုလဲဥအောင်တို့ဘန်ပေါင်းထားရတော့မယ်အိမ်ပေါင်းတာကမင်္ဂလာဖြစ်နေတာနော်ဟုတ်ပြီအဲ့တော့အဲ့ဒီမှာတင်ဥအောင်ကရွှေတော်ကနေပြီးတော့မန်လီရောက်အောင်ခြူစားတယ်အဲ့တော့ရွှေတော်နေဘာကြောင့်မန်လီပြောင်းလဲပြောရင်မာယာကားတို့ရာယာကားတို့ကနှိမ့်ဆက်တယ်ထောင်လိုက်နှုတ်စေတဲ့အတွက်ငါအနှိမ့်ဆက်မခံအောင်တော့မှမနေဘူးမြို့တော့ပြောချင်တာငငယ်လေးကလေးကမြို့ပြောင်းရမယ်မြို့ပြောင်းရမယ်ဆိုတော့အတွေးတစ်ခုပေါ်ခဲ့တယ်ဒါမှမဟုတ်လို့မိတ်ဆွေများကိုလည်းပြောချင်ပါတယ်လူငယ်များကိုပြောချင်ပါတယ်အမြဲတမ်းဥအောင်ရဲ့ဟလာပတ်ဝန်းကျင်ကောင်းမိတ်ဆွေကောင်းဆရာကောင်းဆိုတာကိုရှာပါတိုးတက်တဲ့နေရာရောက်အောင်ပြောင်းပါအဲ့ချိန်မှာဥအောင်ကမြို့ရောက်တယ်မြို့ရောက်တော့လည်းအလွယ်တကူမအောင်မြင်ပါဘူးနော်ရွှေတော်ဘုံမှာနှိမ့်ဆက်ခံရတယ်ဝိုင်းပြီးတော့ကိုမီလင်းရွှေအတုံးလေးကိုနာမည်မရတဲ့ကေမှာနှိမ့်ဆက်ခံရတယ်အဲ့မှာကိုကိုတိုင်းဒီမီလင်းအတုံးကိုရွှေတိုင်းဖွင့်ပြီးရောင်းမယ်ဆိုတဲ့အတွေ့အကြုံပေါ်တယ်အဲ့ဒီအတွေ့အကြုံကိုရွှေတိုင်းနေဖွင့်တယ်အဲ့လိုယူတိုင်းနေဖွင့်တဲ့အခါမှာလဲတော့သူများတဲ့မတူတဲ့မူတွေလုတ်ခဲရတယ်။တော့ဒါကြောင့်မို့လို့ဒီနေ့အချိန်မှလဲဦးအောင်ကဟာလာဒိုးတက်အောင်လုပ်နေရမယ်။အဲ့တော့ဒိုးလူငယ်တွေလည်းပြောချင်တာနော်ဆယ်မိနစ်လည်းပြည့်တော့မှမို့လို့တော့ဘဝမှာအခက်ခဲရှိတိုင်းအဲ့ဒီအခက်ခဲကိုကျော်လွှားပြီးတော့အခွင့်အရေးဖြစ်အောင်လုပ်ပါ။ဒီအခွင့်အရေးဟာငါဆင်းရဲတိုင်းဆင်းရဲတိုင်းဟိုဆူလူတာလူတယောက်ကသမင်းမငတ်ဘူးမနဲ့သမင်းရတာအရန်ကောင်းတာမသိဘူး။
ये मंगा भूबे ने ये यादा मती हु अरो मैं हा बीबारी या आलू पीस वाला लोग बोलो छाना ने हला मैं दी छाना हा छाना जाऊं ले मती अरो सुरु रागा सिंहे बुडे लुगा सिंहे मा छाना ले जाऊं ती माप्से पारे राजा मोलो सिंहे लाभी सोई अकुन ये लो आमी बिरो चूड़ा बालू टाइटोनी ने निगों चुबारे चीजू टी मारे